ရရှိကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်ကိုဆင်ကျင်ဖို့ပေါ့နော်ကျွန်တော်ဘာအကြောင်းကိုတွေးမိလဲဆိုတော့ဒီနေ့အသင်းတော်ဟာတဲတော်အကြောင်းကိုပေါ့နော်နားလည်ဖို့လိုတယ်ဘာကြောင့်လဲဆိုတော့တဲတော်ဟာဘုရားရဲ့အကျင့်စီကိုဖော်ပြတယ်ဆိုတော့ silence ရပါပြောလဲဆိုတော့အိုထာရဘုရားကိုရိတ်လမ်းဒီတန်ရှင်းခြင်းနဲ့ရှင်မာဤဆိုပြီးတော့မှ silence ထဲမှာပြောထားတယ်ဆိုတော့သူ့ရဲ့အင်္ဂလိပ်စကားကဘယ်လိုလဲဆိုရင်Thy way, O God, is in the sanctuary. So, English လို့ကြတော့ကိုရောကိုရောရဲ့နီလန်းဟာကိန်းဝတ်ရာဌာနတန်ရှင်းရာဌာနထဲမှာရှိပါတယ်เนาะ So sanctuary ကိုသူ့ရဲ့မူရင်းစကားကိုကြည့်တဲ့အခါမှာတန်ရှင်းတဲ့အယက်ဌာနဆိုတဲ့အဓိပ္ပာယ်မျိုးဖြစ်တယ်ဆိုတော့ကျမ်းစာထဲမှာတန်ရှင်းရာဌာနလို့ပြောပြီးဆိုရင်ကျွန်တော်တို့ကတဲတော်ကိုသွားပြီးတော့မှမြင်ရတယ်ဆိုတော့တဲတော်မှာအပိုင်း၃ပိုင်းရှိတယ်အပိုင်း၃ပိုင်းမှာမှပထမနောက်ကျွန်တော်တဲတော်ဝင်းဆိုတာရှိတယ်တဲတော်ဝင်းပြီးရင်တန်ရှင်းရဌာနဆိုတာရှိတယ်တန်ရှင်းရဌာနပြီးရင်အတန်ရှင်းဆုံးဌာနဆိုတာရှိတယ်ဆိုတော့အဲ့ဒီထဲမှာဟလာသွားတဲ့အခါမှာအဲ့ဒီတဲတော်ဝင်းထဲမှာကျွန်တော်တို့ဂျေဝါရစ်ပလင်ရှိတယ်ပြီးရင်ဂျေဝါအင်ဒုံရှိတယ်အဲ့ကနေဆက်သွားတဲ့အခါဂျေဝါတွေမရှိတော့ဘဲနဲ့တန်ရှင်းရဌာနတွေရောက်တာနဲ့ဟာရွှေစီမီခုံတိုင်ဆိုတာတွေ့ရမယ်ပြီးရင်ရှေတော်မုတ်စုပွဲဆိုတာတွေ့ရမယ်ပြန်ကျွန်တော်တို့နန်းတာပေါင်းမိရှွေရရွှေရပလင်ဆိုတာရှိတယ်ပြန်အဲ့ကနေဆက်သွားတဲ့အခါအတန်ရှင်ဆုံးဌာနဆိုတာရှိတယ်ဆိုတော့အဲ့အတန်ရှင်ဆုံးဌာနမှာတော့ဗရိညင်တစ်တာနဲ့ဟလာဂူနာပလင်လို့ခေါ်တဲ့တစ်တာအဖုံပေါ့နော်အဲ့ဒါအဲ့ဒီမှာရှိတယ်ဆိုတော့ဒီအရာတွေအားလုံးဟာအဓိပ္ပာယ်ရှိတယ်ဖခင်ကသူ့ရဲ့အကျင့်စီကိုမောရှိကိုတောင်းပေါ်ခေါ်ပြီးတော့မှကောင်းကင်မှာပြနော်တဲတော်ဇစ်ကိုပြတယ်ပေါ့နော်ဒီနေ့ပြောရင်ဆိုတော့အဲ့ဒီတဲတော်ရဲ့အရေးကိုဖီးယားကမောရှေကိုလမ်းညွန်ပေးပြီးတော့မှမြေကြီးပေါ်မှာအဲ့ဒီတဲတော်ရဲ့ပုံစံတိုင်းအောက်မှာပြန်ပြီးတော့မှစောက်ခိုင်းတယ်ဆိုတော့ဖီးယားကတစုံတစ်ခုလှုပ်ရင်အကြောင်းမင်းမလှုပ်ဘူးဖီးယားရဲ့အကြံစီသည်တေးသေးသောတော်မဟုတ်တစုံတစ်ခုလှုပ်ခိုင်းပြီဆိုရင်ဖီးယားရဲ့အကြံစီကနက်နဲတဲ့အကြံစီဖြစ်တယ်ထာဝရနဲ့ရှင်တဲ့အကြံစီဖြစ်တယ်ဆိုတော့တဲတော်ဟာအခြေခံအဖြစ်ပြောမယ်ဆိုရင်တော့ဖီးယားကဟလာဣဒိရာလူမျိုးအလယ်မှာကိန်းဝတ်မယ်ဆိုတော့ဟလာဖခင်ရဲ့ဆန္ဒရည်ရွယ်ချက်ကိုဖခင်ကအကောင့်ထဲပေါ်တာဖြစ်တယ်ဆိုတော့ဒီနေ့အဲ့ဒီတဲတော်ဟာဒီနေ့ကျွန်တော်တို့ဗရိညင်သိယုံကြည်သူတွေအတွက်ပေါ့နော်ဘာကိုပုံဆောင်တယ်လဲဆိုတာကျွန်တော်တို့သိဖို့လိုတယ်ဆိုတော့အဲ့ဒီထဲကနေမှကျွန်တော်တို့ဒီနေ့ပေါ့နော်တဲတော်ထဲမှာရှိတဲ့အရာနှစ်ခုကိုကျွန်တော်တို့ဆင်ခြင်ပြီးတော့မှကျွန်တော်ကိုယ့်ရဲ့အတ္တတာကိုပြန်ပြီးစစ်ကြောဖို့ဖြစ်တယ်ဆိုတော့အဲ့ဒါကဘာလဲဆိုတော့တဲတော်ထဲမှာအခြေခံအဖြစ်ပြန်ဆွဆွကျွန်တော်ပြောခဲ့တဲ့အရာပေါ့နော်ခုနှစ်ခုရှိတယ်အဲခုနှစ်ခုကိုအစဉ်လိုက်ပြောမယ်ဆိုရင်ဆွဆွကျွန်တော်ပြောခဲ့တဲ့အရာကိုကျွန်တော်အစဉ်လိုက်ပြန်ပြောပြပါမယ်အဲ့ဒါပါလဲဆိုရင်နံပါတ်1ဂျေဝါယစ်ပလင်ဖြစ်တယ်နော်ဂျေဝါယစ်ပလင်ဟာယေရှုခရစ်တော်ရဲ့ကားတိုင်ကိုပုံဆောင်တယ်အပြစ်စီရင်ခြင်းကိုဟလာအပြစ်ဖြေရရစ်ကောင်အဖြစ်ယေရှုခရစ်တော်အသေးခံပေးခဲ့တဲ့ကားတိုင်ကိုပုံဆောင်တယ်ဒါဂျေဝါယစ်ပလင်ကတော့ဂျေဝါအင်ဒုံကတော့အဲ့ဒီထဲမှာရေရှိတယ်ဆိုတော့အဲ့ဒါကနှုတ်ကပတ်တော်နဲ့ဝိညာဉ်တော်ရဲ့စေကျော်ပေးခြင်းကိုပုံဆောင်တယ်ရေဟာနှုတ်ကပတ်တော်ကိုပုံဆောင်တယ်ဆိုတော့ကျွန်တော်တို့အဖက်ထဲမှာလည်းကျွန်တော်တွေ့ရပါလိမ့်မယ်နှုတ်ကပတ်တော်ရေလို့သုံးထားတယ်အဲ့တော့ဆက်ပြီးတော့သွားတဲ့အခါမှာကျွန်တော်တို့တတိယတစ်ခုကတော့တန်ရှင်းရဌာနထဲမှာကျွန်တော်တို့ရွှေစီမီခုံတိုင်ရှိတယ်နော်ပြီးရင်အဲ့ဒါကတော့ဝိညာဉ်တော်ရဲ့အလင်းပေါ့နော်ဝိညာဉ်တော်ရဲ့အလင်းပေးခြင်းဖွင့်ပြခြင်းပြီးရင်အဲ့ဒီကနေဆက်သွားတဲ့အခါမှာရှေ့တော်မုတ်စပွဲရှေ့တော်မုတ်စပွဲကအကာရှာတစ်သားနဲ့လှုပ်ပြီးတော့မှရွှေစင်နဲ့မွမ်းမံထားတယ်အဲ့ဒီပေါ်မှာအမြဲတမ်းဖျားရဲ့ရှေ့တော်မှာပေါ့နော်အဲ့ဒီမုတ်ကိုလက်ဆက်စွာသူကအဲ့မှာထားအမြဲတမ်းအချိန်တန်တဲ့အခါမှာအဲ့ဒါကိုလဲရပြီးရင်ဆက်သွားတဲ့အခါမှာနန်းတာပေါင်းမိရွှေရရွှေရစ်ပလင်ကိုကျွန်တော်တွေ့ရမယ်အဲ့ဒါလည်းအဲ့လိုပဲအကာရှာတစ်သားပေါ်မှာရွှေစင်နဲ့မွမ်းမံထားတယ်နန္တာဘုံမိရှုရဲ့ရစ်ပလင်ဖြစ်တယ်ပြီးတော့အဲ့ကနေဆက်သွားတဲ့အခါတော့တန်ရှင်းဌာနကိုကြော်ပြီးတော့မှအတန်ရှင်းဆုံးဌာနဒါကတော့အတန်ရှင်းဆုံးဌာနဆိုတာကယေပရောဟိတ်ဝင်လို့မရယေပရောဟိတ်မင်းသာလင်တစ်နှစ်ကိုတစ်ခါပေါ့နော်တတမလားတတမနေမှာဝင်ရတယ်အဲ့တော့အဲ့ဒီမှာကျတော့ဗရင်ရှင်တစ်တာရှိတယ်ဆိုတော့ဗရင်ရှင်တစ်တာကဘာနဲ့လုပ်လဲဆိုရင်အာကာရှတစ်သားကိုရွှေစင်နဲ့မွမ်းမံထားပြီးတော့မှဘေးမှာရွှေခွင်းလေးခွင်းနဲ့တတ်ထားပြီးတော့မှတဘိုးရွှေတဘိုးတတ်ထားတယ်ဆိုတော့အဲ့ဒါကဗရင်ရှင်တစ်တာပေါ့နော်
So now from the Kuba Lesway, Mima Jansa Maro, Titta upon Lu Yere, Titta upon, Dame English Jansa Maro, Mercy Seat Lu Yere, Mercy Seat. No, Ro Hibia Maro, I would Jesu do Pelin, Domaho, Guyuna Pelin, look, Corre Hibia over a Sarema. So, Diarigo General, Divo Yichiwa, but don't let's say, Silencia Pioglube, Coroya Nilan Han, Tanshin at Tanarema Shibare. Not terrorema shiba, elu. Tine salensaria, a PIA agency, and nea regu nale go to a generugo, la, tinipio and clue, or not elon zabu pigger. But on salensiari, la, yede salent choice, go chimes, eh? Tansia tanarego win no mave, PIA agency go nale are, so that Jongari go to yavalim. So the cho yari ga, generu, la, di dying, loo agency, loo a twin, so namale nai. ကိုကြုံရတဲ့ပြဿနာတွေကိုကိုကြုံရတဲ့အဖြစ်အပျက်တွေကိုဟာလာကိုယ့်ရဲ့အစွမ်းနဲ့ကိုယ့်ဉာဏ်ပညာနဲ့ကိုဖြည့်ရှင်းလို့မရဘာကြောင့်လဲဆိုဘာကြောင့်ဖြစ်နေမှလည်းမသိဘူးဒီပြဿနာအဖြေကဘာမှလည်းမသိဘူးနားမလည်နိုင်အဲ့တော့ဖျားလူတွေကဘယ်ထဲရောက်သွားတိုင်းအဲ့ဒီအရာတွေကိုနားလည်ခွင့်ရတယ်ဆိုရင်ဖျားနဲ့နှစ်ဖူးတွေတူတွေတွေ့ရဒီတန်ရှင်းရဌာနတွေကိုရောက်သွားတိုင်းနားလည်
အဲ့ဒီဖျားရဲ့ဖွင့်ပြခြင်းကိုအမြဲတမ်းဖျားနဲ့နှစ်ဖူးတွေ့တွေ့တဲ့နေရာဖျားနဲ့ယင်းကြီးကျွမ်းဝင်ခွင့်ရတဲ့နေရာမှတ်တာလဲနားလဲဖျားဘာလုတ်ချင်လဲဆိုတာလဲအဲ့ဒီနေရာမှာပဲနားလဲအမောရှိဥပမာပြောရင်မောရှိဟာသူ့ဟာသူတိုးကြောင်းနေတယ်ဟလာသူအေဂုတုပြည်မှာနေတော့ကလည်းဖျားရဲ့အကျံစီကိုသူနားမလဲခဲ့ဘူးတိုးကြောင်းတော့လဲမိရန်တော်ထဲမှာတိုးကြောင်းတော့လဲဖျားရဲ့အကျံစီက
to pay at her agency net season with Nale Queen Alessora. Horror down boy Yodoma. Payane, hella, the horror downa, Milami, Mimijuan a chomboma, Payane, Twidoma, the old Nale Rapid. So, General at the dama, go Jonyare Yari, go in a nam lane, I net yari, my shilly. Dago Generuga, go yane, go a pee topo, Josara tap. ဖျားရှိတော်မှာကိုတိုးဝင်ပြီးတော့မှာအဲ့ဒီအရာတွေကိုအဖြေရှာဖို့အင်မတန်မှအရေးကြီးတယ်ကျွန်တော်တို့လူစွာကတော့ဘာပဲဖြစ်ဖြစ်ကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့ညာကိုယ့်ရဲ့ပညာကိုအမြဲတမ်းအလိုလျောက်အားကိုးတက်တဲ့သဘောတဘာဝရှိတယ်ဒါပေမဲ့ဝိညာဉ်ကြီးရမှာကျွန်တော်အသက်ရှင်နေတဲ့သူတွေဟာဘယ်တော့မှအဲ့ဒီလိုမလုံးမိဖို့အင်မတန်မှအရေးကြီးတယ်လောကမှာဖြစ်ပျက်နေသမျှအရာအလု
no bure pia, eight to my young jidema, two ye a chance sit hema, two ye a seasonema, lugo, ketin, be juino piroma, la, hoshim swagrega, pian piroma, two ye neago, la, luye neago, pian piroma, jiwe tare a time pian yalazibo pia, look tare a seasongo, piaco rang nali, la, pio pianine, shimpianine, a pun pianine, that on piaga le generugo, two ne jinni chuanwe, a yago, a miena, corny rapture. So, what is the name? The name is the name of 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 the name เตรอกูสอกคายเนี่ยอาคามาพญาเนี่ยแล่นหญ่นจักก็เบยก็ซะเลยสรอะตวินซงคันเนี่ยก็นี่ซะเนาะอะตวินซงคันเนี่ยก็นี่ซะเลยปริญญ์ติดตาเนี่ยไอ้ดิยูนาปลิงโกบลูเลิกยามเลยสรหญ่นจักจักก็นี่ซะพี่รอมาอเปลี่ยนโกตะพี้ๆถั่วตัวได้ก็สรเอาตุ้ยอ่ะเนาะพญาก็เบยก็นี่ซะพี่แล่นหญ่นจักไปเลยสรอะตวินซงคันก็นี่แล่นหญ่นจักซะพี่ถ้าพญาเนี่ยหนีแล่นผิดเลยอะรอพญาอลุ้ลุ้ยเองเอ้ไม่ลุ้ลุ้ยอินไซด์เอาท์อะตวิน
ဖျားရဲ့အတွင်းကိုစတွေးတယ်ဟလာအပြင်မှာငါဒီလိုလှုပ်လိုက်ရင်ငါရဲ့အတွင်းမှာစိတ်ချမ်းသာမယ်ဒီလိုမျိုးကျွန်တော်တို့ပြောမြန်တွေးတယ်ဖျားကတော့အတွင်းမှာကောင်းစားမှဟလာရှင်ရောဩဝါဒစာရမှာလည်းဘယ်လိုလဲဆိုတော့တင်းဒီစိတ်နှလုံးကောင်းစားတည်တိုင်းအဲ့လိုတွေးတယ်အဲ့တော့ဖျားရဲ့နေလန်ကတော့အဲ့လိုဘယ်တော့မှမလာဘူးအပြင်ကနေဘယ်တော့မှမစဖျားရဲ့လက်ညွန်ချက်ကအတွင်းကိုအရင်စအတွင်းကန
di tahun yang nasi ngama, piaga, no, moshiu, lanyun jauh piye, cawan aku cunoru, tuyar. Ari tema ma, tahun yang nasi ngama, beri nyentet aku lokai ne kama, beri nyentet aku lanyun jauh piye cima, angge sakune yau lara kama, no, tahun yang nasi ngah angge sakune yau lara kama, alian nte down tua, anen down tua si do, tita apungule, shuine lo yami, shui kerubai nte bagule, tita apungue. Alia dapat cerita naik tulu yami, tu kerubai napa aku tidak pung, kurega tahu ye tidak pung, pernah dapat dapat di lobi leh, kerubai napa aku di mana cinc sanye tidak pung, sulia atau aku piye tidak pung, moyam, tidak pung tidak pung mati yami, ngapi do tadi kanjeng kule tidak tema tayami, tu ye naik ngadi tenet tuyu, ini alipona, tu ye naik ngadi tenet tuyu, balum leh soeh. Tetapi kerja terhadap tidak pun apa kerubai nampak sejama tenin nusa tapi itulah mudahnya sensu yang menyadugu sijami, tapi no, so teror terkulung uji lekama, coba di thami sijen lese teror tema tangguh misi, ano tangguh misi ulu biar lekama lama misi ada si, ada payah thayne kiu napa lembir, so di ni cenderu sensam ayaga. Nak ku bawa, no, ada balas tu, sebuah ni tango, sebuah ni tango. Dalam aku tango ni sebuah bawa, no. So, jangan lu di ni ama, aku teror lagi uci lagi dekah ama. Tango lu biar lu yade, ayah aku bersih dek. Ada balas tu, kiu nak pelan. Betul, tango ni tango le tu, payah tango ni tango, payah tango ni pelan je dek. Ano, payah tango ni pelan lu tau ni, pelan lu biar ye, pelan sura segelom ha. Betul ni patat le tu, bayi ni patat. Nalaku di mana si engine sura si le, eri mana nalaku a balu walas sura, dene jenaru Ibrahim menga di dene deka di teror tuan zongkan aku wene karan eri ni ama jenau cincu kor atomeng wano atomeng luar eri atomeng upiaga eri ala berinjite da pompa ma lapian e cima eri jenau cincu tasai ne eri aduyo lakan apa, sura jenau cincu le eri ma be. Piaga itu ya lumiyu, belu neva, belu time, hala, belu lawi no, hala, belu joshi de, belu lawi no, belu yala si de, sura ayari, alungu, hala, lanyona si inca, chare ayari, hala, tonten somare ayari, pepi ne ayari, alunga, ini yang macam ni. Jepro ini menga, ini mata tua biru mah piane, nat zaga biru bi, nat hamil biru mah pian biru mah ida lumiyu, pian senso ayari, lu piaga biru. Sura tni biru ni, ini niya ha, aku ana. Si dia ni, ari ni ada si yang jenis ni, si yang jenis lo biar lekam, hala. Tapi biar si yang ni sura ayaga judgement gua, adika solurat he, ari ni aha bahalau ya amle, bahaya amle sura asiman, piaya asiman, piaya alusana, hala piaya jiwa jadi gua, piaga ari ni aha, hala ini alumiusi gua silutan ni aha, macam mana? Ano? Tapi si yang jago mau bawa lalu biar, bawa. Si yang jago biar lekam, hala bahalau yang bahpih mulai sura, la piaya sanjing divine standard itu biar ni alat pih. So, teror tema cili lekam, tanggung sura, telung mesir. Ada piaya tanggung, piaya pelim pih. Aku yang anai ni alat pih. Di ni cenderu atenno aku, cenderu, hala, cenderu cili lekam, atenno tema. Kui anaknya betul ya, niannya betul ya. Jenaruh, nale thaya maga, tenoha, piaya akui anakku lama utong, wongkanyare niapir. Kritdo ya akui anakku lama utong wongkanyare niapir. Soro, ini jenaruh niat atau macam macam bahari tu ya le soro, niat lucina, niat lura, hala. Niannya betul biro ma, tiaw ne tiaw piatan nata ta, taja kaychara, luri epoma luam mohon lo, aku yang anak ku piatan lo, hala, cina tiaw ne tiaw, jam cecara di jauh tu ya, tapi lo dilup cia le sue, ku ne ti aku yang anak a, sine lo, kayu lo piat, ar yang jitu le ma aku yang anak masih ulah lo masih bar, ari aku yang anak yang jitu cina tunggu mahu, ari aku yang anak a, nasu ne betul yang cina tunggu. Kau tuju yang ada senyum mulut ni pada lain, tau mubir, hala di loga aku cenderung hala naik buat,
me jigo pie bui nine bo dra. Yong ji du chin a nine, a pubo, a soya pubo, a sota ya pubo, maho. General Rogu paya beta a quen anasura, nasuku nine bo, lokaku, ombo, hala, me ji a ya boma, luan mo, omienbo, beta a quen anapeta. Yong ji du chin chin, hala, a sota ya pubo, maho. Lubo, luzo, lopo, maho. Payaga General Rogu. Yongji do a change in a pate, ni a go, in ka jen, and in ga jen, in do da. Bien, a tet jouti. So, general, I ba ma ma cha now, general di, Yongji do change in chiakama, long any cha na dwabi, dambo do ni jare to the pite. Bien, dea good dea amiran, lo any jare to the pite. So, general, payapi a quen anadi, a chin chin, bien, don't be woman hova. ไอ้หลุต้มหมู่พญาไม่ไปท่าไอ้หลุต้มหยังพญาชื่อมาจนเราม้าเลยอ้าวทีนี้อะเต็นออกมาจนเราเนียนหลุจินจ้ะเตช่าเลยเนียนหลุจินเนี่ยส่วนเนาะพญาเนี่ยไม่ยินดีด้วยสว่าเตช่าเลยเนียนหลุจินเนี่ยตัวพญาเนี่ยไม่ยินดีเลยสว่าไม่ยินดีผู้สว่าตัดตีปะนี่ล่ะล่ะกูก็หลุฤปอซีก็นี่ล่ะอานาปะชินเนี่ยหลุฤแท้กูก็ปูเม็ดเนี่ยลูกกูๆตัดตีทูชินเนี่ย ส่วนถ้าเนี่ยลูกเจเนตตบอตบาวาဖြစ်တယ်အဲ့တော့ဘုရားခေါင်းဆောင်တွေခွဲခံထားတယ်ဆိုတာအာနာပြဘို့လားဒီနေရာကငါဘာကွာညာကွာလုပ်ဖို့မဟုတ်ပါဘူးခေါင်းဆောင်ဆိုတာတာဝန်ယူဖို့ဘုရားခွဲခံတာဖြစ်တယ်သူများကိုပေးလို့မရတဲ့တာဝန်ကိုခေါင်းဆောင်ကိုပေးတာဖြစ်တယ်အဲ့ဒီလိုခေါင်းဆောင်တာဝန်ကိုပေးတော့ကြောင့်ဒါအဲ့ဒီတာဝန်ကိုအကောင့်ထဲပေါ်နိုင်တဲ့အခွင့်အာဏာကိုဘုရားကပေးတာဖြစ်
Meran, Tugu Piape, a quen anago, don't be, la, it alumugo, Beroma chain chowley, Michu, and I'm te sine, don't let Michu, the gan, Piamese, it alumugada, Tugu Pian Biroma, Meran, Toka Pire, la, Tugu chain chowda, Pedana, Sharamu, she did. So, Moshe got payahu loan to Biroma, payasiga, a quen anna, Messi, Saint Lamachin, it alumugo, quen anna, Beroma, to her, Sassanly, Michu's regular of Yazu, three alim. Aro, Yadwa Pie, Moshe ha. A quen anago, a little don't amble of Uzra, General, General Matria. So, Bajon de Lupia, the lesson, Moshi di Payai a quen anago nalere. A quen anna, she she the mia. The go anna, she she the mia, see him pangwin, she she the mia ha. Payan night that she de Srago, Moshi nalere, Bajon Moshi nalele, Moshi di Payan and the Pudu to do it. Do ya do pit. Payaga, Mapionezwe, Moshi Mapio. พญาပြောပါဆိုမောရှိပြောတယ်ဖျားပြောခိုင်းတဲ့စကားပဲပြောတယ်တခါလေးဖျားမပြောခိုင်းတဲ့ပုံစံနဲ့ဖျားစကားကိုပြောင်းပြောလိုက်မိပါတယ်ဖျားမောရှိကိုရေးယူတယ်အဲ့တော့ဒီနေ့ကျွန်တော်တို့သိရမှာကအသင်းတော်ဆိုတဲ့ကျွန်တော်ရဲ့ယုံကြည်သူအသက်တာမှာနေရာမလို့ခြင်းပါနဲ့အာနာမလို့ခြင်းပါနဲ့တင်းတွက်နေရာဖျားပြင်ဆင်ထားပြီးသားဖြစ်တယ်တင်းတွက်အခွင့်အာနာကိုလည်းဖျားက မှန်ကန်တဲ့နေရာမှာတုံးလို့ရတဲ့အခွင့်အာဏာကိုဘုရားပေးပြီးသားမှန်ကန်တဲ့နေရာမှာတုံးရင်အဲ့ဒီအခွင့်အာဏာသူ့ဟာသူကိုယ့်ရဲ့တက်တာတွေမှာထင်ရှားလာမှာပဲရှောလူဟာသူ့ရဲ့အခွင့်အာဏာဘင်းအခွင့်အာဏာကိုမှန်မှန်ကန်ကန်မတုံးနဲ့အတွက်အဲ့ဒီအခွင့်အာဏာကိုဘုရားသူ့ဆီကနေပြန်သိမ်းယူတယ်မှန်မှန်ကန်ကန်အတုံးပြမဲ့ဒါဝိလက်ထဲကိုထည့်လိုက်တယ်ဒါဝိရဲ့တသက်တာမှာသူ့ကိုဒုက္
tong biro ma, sholu go to piamatai kakeo. Tame dawiku piapi a big day ha, golia guro, and nayazi kere. Tu tayame sipwari, piatai kane sipwari ule, omienzi kere. Tame dawi ha, piapi a quen anau. Go luku pian doka bibu, don't limb you. Don't let chain to dokayota. Uriao tu, lezabi tade, any chain ma, pitana tade. ပါတယ်ရှိပေါ့တင်းယူတယ်အဲ့ဒီအချိန်မှာပြဿနာတက်တာပဲဒီနေ့ကျွန်တော်တို့နားလေရမှာဖျားပေးတဲ့အခွင့်အာဏာဆိုတာဖျားသားသမီးအချင်းချင်းညီကိုချင်းချင်းအင်္ဂါချင်းချင်းဟလာဒုက္ခပေးဖို့တိုက်ခိုက်ဖို့ဟလာနာတရားဖြစ်အောင်လုပ်ဖို့နိုင်တဲ့စီနေလုပ်ဖို့သူများကိုအပေါ်စည်းကနေဆက်ဆံဖို့သူများကိုကိုယ့်အကျိုးအတွက်အတုံးချဖို့ဖျားပေးတာမဟုတ်အဲ့ဒီလိုလုပ်ပြီးဆိုရင်ဖျားရဲ့နေရာမှာတရားဟာက
တဲ့တော်ထဲမှာထိုင်ကုန်တလုံးမှရှိတယ်အဲ့ဒီထိုင်ကုန်ပေါ်မှာထိုင်တော်သူတွေဖျားကူတော်တိုင်းဖြစ်တယ်အသင်းတော်မှာလည်းထိုင်ကုန်တလုံးမှရှိတယ်အဲ့ဒီထိုင်ကုန်ဒီခရစ်တော်ကိုယ်တိုင်ထိုင်တော်နေရာဖြစ်တယ်ခရစ်တော်ရဲ့နေရာဖြစ်တယ်အဲ့တော့ကျွန်တော်တို့ယုံကြည်သူတွေကိုစီရင်ပိုင်ခွင့်သည်ကျွန်တော်တို့ယုံကြည်သူတွေအပေါ်မှာအခွင့်အာဏာကိုရာနှုန်းပြည့်အသုံးပြုပိုင်ခွင့်သည်
ကျွန်တော်တို့ကဘယ်တော့မှတခြားသူအပေါ်မှာဟလာတရားမြတ်စွာကြောင့်စီရင်နိုင်မှာမဟုတ်ကျွန်တော်တို့မှာအတ္တရှိတယ်ကျွန်တော်တို့မှာဇာတိအနေနဲ့အများရှိတယ်ကျွန်တော်တို့မှာကိုယ်မှန်တဲ့ထင်နေဆိုတဲ့အယူအဆတွေရှိတယ်အာဃာတတရားတွေရှိတယ်ကျွန်တော်တို့ကဘယ်တော့မှလူတစ်ယောက်ကိုမှန်ကန်စွာကျွန်တော်တို့ဟလာဖြောင့်မတ်စွာတရားစွာစီရင်နိုင်မှာမဟုတ်ဒီနေ့ကျွန်တော်လောကမှာအင်မတန်မှကောင်းမာတယ်ဆိုတ
Yadu Giria, Saint Alone, Kaunara Matakadli, Turu Ala Tati Taragarigo, Aluechi Milo, a Pimachia Durigo, Tuabiroma, Ala. A Pisin Jamirari, General Twinia, Pania. Yuera Romaho, Tugo Toka Pigeon Alamo, Dabime, Luenyaha, the Yamia Dajingo, Yan no Pi me all, Malone Nambu. The cat Yan no Pi Pioma Chingo, Luha. Malone nine boo, machine nine boo, machine nine boo, rago, look the mind yat at the piano. The Halitan general, and I say, Macomo, sorry, was resagar, Levy, look the oya bawau, piami, a passelum, yard, a sea and jetty, general, Janier. A to the beta, loca maram, the love man, so eh, general, a ten or so, eh, yonji to re at the shimua, balauti dia, ye chiles or general, the popa bullure. So, a ten noma, sea and pine quen. No, Tanibian, Yongji do chinchin see and bangwen. Anna pia bangwen. A quen anago, a don't you bangwen di. Payama, she. And that's why, ha, a denoma, lema nile duri. Hala, pia nilen at the machine to go below. So below low yamle, so let's see in Jago Piachada, baby da pire, tilu lopa, so that nilan lady she. Any nilan which are no water of my chila yome. Chibroma denorega nigo monomarego, generuga, payam yet dane, erizagari net donte bo, lampiabo, so my baby and bo pepite. Goga a poma she repons and you goga po piamates repons and mina general see in banguin, the girl of machine. Pajale, payan shima, generuha, po piamates or redu, machine. General alongo, payaga hala. Get la jagua. Hala. Minu at that time, Minu and Luna, my she airing, a projectama, topia messue. Tia Piajama, Hala General Projadaima. General Yossi and Luna, my she needed, Hala, Sydney, Sitari, a loose sanari. A con longo, key is it, Twinja, Piaga, Projadama, topia messu, General, a topia can yedla. The surely I have an arrow can yedder, doesn't think of them, did they look purely yard. Hello, General Tobia can yet hello, General Pure Navy, so rare, General Coco Comedy, General Rea, and not so near a mom might so nor, Lou were chatty sheet. And I will pay a top on it. A little top paw like bees ran air, and if mom might tear a yari ha, a linne yaw like so, General Shabby and Guemma. Pay a general sham question. Dadon pay a general go, man can in Nilan at Chinny Diago deal, says Sam would appear at Dundin in a pit. Pupian can boot appear at Sway Cornida. Jesus puny na pire, dao jono na le bu pire. Da jao, tero re ma thai mo dolo me si le me sui. Ela ten thai mo le mo bu, jono thai mo le mo, butu thai mo ma mo. Eri kyu na plen sore mercy seat, paya ala tan xian thana re ma si le thai gong sura. Paya neta thai tan do nea pire, eri thai gong. Ro paya gu be, jono ga eri thai gong paya ma pire. Nea lu ni da chen gong ne, jono ro. Pay up your sent her and Niago, Beroma Luziam, Lubrugama, General Sian, Lu, you to allo, Maya. Damme, go on, Nea Luni, be so in lay. Go to a payam, a pin sent her and Niago, Beroma Lulu, Maya. Dawit to a payaga bay in Niago, pay up your sent her, eh? Shallu Lu, you lo, Maya. Shallu like the poochus Arab. Hala, do ye pay in Niao, Lu, you may, so that Dawego, Shallu, a mumu, hala, Piao Piapo, Piaci playpo, a Piao Piapo. Then to a pay at her and near the then to a pet. Then see, can I do my loo, you loo, mea.
cina tu ada ni ada le, cina tu apa fira, betul mah cina siapa ni luyu lumia, dah cang le, cina di tercadu ni ada, tu abis lama luyu cincai pau ni siapa cang mesti, ten di le, ten tu apa ada ni ada, ten di ye, tercadu ni ada, luyu cincai siapa mah mahu, ada cina mah bau sejauh lulu le, ngah tu apa ada ni ada siapa dah, ngah tu apa ada ni ada, betul mah luyu lumia, sahaja ni luyu lumia, bacaan le. Pian letih masih di negara kita, pian kuekam matarin negara kita. Ada betul mana pelumia. Ada, ko pian kan negara pin sentapi le, ini negara betul mana luyu lumia busra ko mati dah juga. Saya macam tu juga, cenderung kan negara lain luyu ni mabe. Wenye ye asura, nengen ye mau, no, oh luyu ko mesue biro ma negara juar le ayam yo mau bu, luyu yar le negara le mau, anak le tipai luyu yar le yar le mau. Pian kue kah mata jen apa je, naya ya nene naya tu kupir. Air naya aku lujen tempat esil le, cenderu tema pian macam siapa jen, macam le, air naya aku cenderu mati jen le, air tu air naya tu cenderu ka tasai bida apa jen le. So dia aku cenderu bawa aku kupir le, orang cenderu di amiran cenderu nalom nara ma, cenderu atasnya mula ma, pian dah le siyan do tango pelimpo ma, siyan do pelimpo ma. Alah, susah do pelin poma. Akuin anane pisau do pelin poma. Tiada do pelin poma. Piama do pelin poma. Tain do buku pide. Ngaruh api pide. Ngaruh tiada main pide. Ngaruh sembunyi pide. So, tiada yang cenderu. Betul ye apa sih kan? Nama betul guma cenderu sesat nama mu. Betul guma kujur dua tong cara mama hau. Alah, beroma cenderu di naya lude taipuiri. Siapa nama mu? Ngan ni aku tulu tuare, ngan ni aku tuju tuare, ngan ni aku tuku tuare suram. Jauh beroma sila mampu. Air lom jauh si nebi sugre ka cenderu apa ya? Kau tuan tharare ni aku mati lo, tamam ho, sayi macalu. Paya tharare ni aku sayi macalu pira. Dasun tejarah, ada paya ni maje ni jian tertib. So tapat thamar dekup pira. Ada dekaro teror ema si le di yari na bata eh, cenderu nale ame cang yari ame ayi bata ame dini di cang yari ame cenderu senjai ya. So naru kuwa balai suro. Airi Kau nak beli canggung piobi dek kamera, selalai ia kata sebuah, nampak canggung canggung piobi lo sebuah, nampak beli canggung piobi lo piah sebuah, lupa tuan yang jare, lor, lor lihat, tuanya ya nasa angin nasa tung jauh lari ka, nasa tung, gani sepa dek ka, lihat nado anan dado amit dado tua si do sebuah gule akasha tane lawi, suizen ne momen yami. Sebuah apa napa le naik kuat doa suci zagule, anan let awan si doa kebang gula kau kebang apa napa le naik kuat doa suci zagule kau lo yami, suci lekwin gule lo ye, si doa leku ata sebuah le doa naik tayam, tu suci gwin odi kebang bama si ye, sebuah tanzia debu niya piyam, sebuah tanzia agasha ta debu gule lo ye suci ne momen yami, sebuah ni sain doa leman zon endong langsia pelam niya gule suci zene lo yami, ngasih sebuah bama Shiro mongu asin tenyam. Ito, sebuaya ba doa lezu, saasya tenye niyam shi. No? Tuye shiro ma shire mok. Eri mokgu ayma asin tenyam. Eri mokga amyena ala lansa niyam. O, ahong thara lu miya. Hong doa bi do, ah, da, kaung ma dhile su yi thara lu miya. Achein tenye leya. Sero, lansa te mok, shiro mok. Nah, rumah ni nalar luang biar, ni mau tonai si do sahaja. Enak bema, thalai suai, si do muk sebuah pematenya. So, ini sebuah belu lalu leh tu lo. Akasha tetar nih lalu deh. Ay, akasha tetar pemama suizen nih moment. So, akasha tetar jangan jono lu lila jere kama. Ma piya si nih nih, ni biar. Ini betul. No, ni silam ya, ma piya si mayu yen nih nih. Tetar mayu piya. No, aro arit tetar gu tombi do ma di sebuah gu luar eh. Lepas itu mama, air sebuah itu tetap time berthaya benar. Air tetap pun mama suizenya momaya. No, tapi biar ini tetap pun memporo. Air tetap apa mama, bapa pun ini lesu suwe por. Tetap sebuah lu, biar lu ya benar. Cila ini tetap pun memihak benar. Suiz sebuah lu menyiar. No, suiz sebuah. Air di dalam cila ini, apa yang cila ini suiz sebuah. So, daga apa yang sura ia gu pujian nama hubehne, tinsyar tadi gu pujian apa je. Ero di akasha tetane, suci moment hari sebuah ha bahagupong sangat le. Ero akasha tetadi, la biji
Poga, Miji Tegani, Twate, the tapita, Dudonyale, Miji Tega, Twatonyale. Dua, you impia see Nanjin, Machide, the tapinibane. Tapao Ponsonless, or Yishu Crito, Ludazati. Ludazati. A big kinsin, no Ludazati go Ponson. Yishu Crito, Ludazati, a big kinsin. Tinibia, Paupian, you yinjin, Machide, Ludazati pit. General, a pin a yaw twin ammo. General, you knew gen a yaw twin ammo. Yishu Criti, that sene, that shene. You yin paupian yin gain a ludapia. Erikani ma Davelas Ramoho, she's in a moment as a she's in her bago pons on a swing, she's in her paya the board of our divine nature of pons on. Er, Mijiba, my issue, attention, a kama, ludaza digo to kind hardonyale, ludiga, do go cheat and cheat and your hantema blue yole swing. Payat king of miare, payat king of miare. Erilo, mia jabi, lo, your hantema pure. Young crew and Jan can eat him. Piagging or bedumia, mammy and Sabudo, like you and I she thought the body dot daddy, Piagging or tin shaz it. So Ludaza dine, me jibo my attention, a ye shoot thee. Do you at the dago cheat and cheat? Narone baluma, matura lutia bala lumia. Babule, do you at Tegani, pay out the board of our citronet, pay a mita, pay a gummy chain. Payaya tanshinjin, payaya pyomachin, payaya deyajin, payaya jinatanajin, payaya thissa. Dari aloha, Yeshu Kristo at the Dariani, Mijiboma attention, a tau shall see trap ten shanid. And I Akasha the Daboma, momentary shrees in pit. So in it is a wayha, Brugo Pons on his way, Yeshu Kristo Pons on. Yeshu Kristo Pons on. And not who has a wayha, Baha Dole, General ain't I as a wayshe. No, to the Bemales, eh? Hala, ekama she may be Tamin Saga machine. To the Pido, a mere general, hala, me dazu bema songless, eh? Me dazu ekama takes only machine. Me dazuga, Tamin's way my song, amyare. No, John Alupo and eh? Tamin's way to the Vido, my Tamin sign, Alupo jarre, Halajan, or Vido and Lepe don. Hala, me would young ekan generuga take Biroma, me dazuzura, me would young ekan take Biroma, oh. Machine, we would jama zagabura and ekama zabura, bama tuja, ekans, adiga, ede lions, ekama zagabura. Me dazu or the college, and we would jama time real, General Zagari, Jaibio and Bionirabe. Hala, we would jama Tamanalo, Hala, Manessa sign and Mabiro Bene, Nile Tisagabura Mule, she did. Tajan and Yaja and Timmy sign and Eddie, we would jama time Roma, or Denibia, Timmy Sagama, not Timmy sign it, Zagabio Jar. So, General, a mere sat out de nea. ဖြစ်တယ်အဲ့ဒီအမြဲတမ်းစားတောက်တဲ့နေရာကလည်းမိသားစုအမြဲတမ်းမြင်တဲ့ချင်းဆိုင်စုံတဲ့နေရာဖြစ်တယ်မိစုံဖောက်စုံရှိတဲ့သူတွေဆိုရင်တော့ညာတော့အဖြစ်ဟလာမိပါတွေနဲ့အဲ့ဒီနေရာမှာထိုင်ပြီးတော့မှစားကြတယ်မိသားစုလက်စုံကြတဲ့နေရာဖြစ်တယ်မိသားစုတဟာဖွဲ့တဲ့နေရာဖြစ်တယ်ဆိုတော့ဒီနေ့ရှေ့တော်မိုးစုဖွဲ့ဆိုတာဗာလဲအသင်းတော်ဟာခမဲတော်နဲ့ပြီးရင်ကိုယ့်ရဲ့ ညီကိုမောင်တော်မှမိသားစုတွေနဲ့ခရစ်တော်နိုင်မိသားစုတွေနဲ့စုံစည်းတဲ့နေရာဖြစ်တယ်။ဒါဆိုရင်စပွဲရပဲမှာရှိလေမိသားစုတွေစုံစည်းခြင်းရဲ့အလဲမှာရှိတယ်။အလဲမှာအဲ့ဒီစပွဲပေါ်မှာပဲဘာလို့ကလဲစားစရာကိုတင်ရတယ်။အဲ့ဒီစားစရာတွေဟာဟလာယေဘုယအားဖြင့်မြားသောအားဖြင့်ကျွန်တော်တို့အခြေခံကြကြတွေးမယ်ဆိုရင်အဲ့ဒီစားစရာတွေကဘသူအားဖြင့်ရလဲဆိုရင်ဟလာခမဲတော်တနည်းပြောရင်ဖခင်ကဟလာရှာ
ซีบัวชาเลยพี่ก็ซีบัวชาพี่တော့มาဟဲ့ล่ะไอ้มาซาวินนี่ด้วยตาวินอยู่โลซาเสียริเวลุยาเลยซาเสียริเวลุยาได้คําไอ้ซาเสียไปไปหยอดล่ะสอน้องซုံးเนาะซะบวยพอหยอดล่ะสอเปล่าจินน่ะก็บาเลยสรอภีจุ้ยได้ซาซาพอแต่ว่าอภีจุ้ยได้ซาซาก็เบ้มาเต็นอ่ะเลยสอซะบวยพอมาเต็นอ่ะไอ้ซะบวยพอมาเต็นมาเว้มีตาสุหาซုံๆญีญีไอ้นี่เนี่ยมาซาลุยาล่ะဖြစ်တယ်สอทีนี้ดีเนี่ยมาเราพาวนาเลยอ่ะเลยสอยินดี တန်ရှင်းရဌာနထဲမှာရှိတော့ရှိတော်မှုစပွဲတည်ဘူးလေခရစ်တော်ကိုပုံဆောင်တာဖြစ်တယ်ခရစ်တော်ဒီကျွန်တော်တို့ရဲ့ရှိတော်မှုစပွဲဖြစ်တယ်ခရစ်တော်ဒီကျွန်တော်တို့ရဲ့ရှိတော်မှုစပွဲဖြစ်တယ်ဒါဆိုရင်အသင်းတော်ရဲ့အလေဘဟုအသင်းတော်ရဲ့ဘဟုချက်မှအသင်းတော်ကဟာဘဟုပြုရမယ့်အရာဒီဘာလဲဆိုတာကျွန်တော်တို့သိနိုင်တယ်အသင်းတော်ဟာဘာကိုဘဟုပြုပြီးစုယုံရမှာလဲဘာကိုဘဟုပြုပြီးတော့မှတ
ကျွန်တော်တို့ဒီခရစ်တော်ကိုသာပဟိုပြုပြီးတော့မှကျွန်တော်တို့စုယုံရမှာဖြစ်တယ်။အားဒါကကျွန်တော်တို့သိပြီးသားပါလို့လူတော်များပြောလိုက်မယ်။ဟုတ်ပါတယ်။ဒါပေမဲ့လည်းပြဿနာပါတယ်ဆိုတော့ဒီနေ့ယုံကြည်သူတော်တော်များများခရစ်တော်ကိုပဟိုပြုပြီးမစုကြ။အဖွဲ့စည်းနာမည်ကိုပဟိုပြုပြီးစုကြတယ်။ဩဝါဒနာမည်ကိုပဟိုပြုပြီးစုကြတယ်။လူမျိုးနာမည်ကိုပဟိုပြုပြီးစုကြတယ်။ဆရာနာမည်ကိုပဟိုပြုပြီးစုကြတယ်။ကျွန်တော်ပြောပြခြင်း ਨੇ တန်ရှင်းရဌာနထဲမှာဇဝဲတလုံးမင်းရှိတယ်တန်ရှင်းရဌာနသည်တဲတော်အလားအမိုးကာရှိတဲ့တဲတော်ထဲမှာရှိတာဖြစ်တယ်အဲ့ဒါအသင်းတော်ကိုပုံဆောင်တာဖြစ်တယ်ဆိုတော့ဖခင်ရဲ့ရှေ့တော်မောက်မှာစုယုံခြင်းနေဆိုရင်ကျွန်တော်ဒီခရစ်တော်ဆိုတဲ့ဇဝဲမှာပဲစုယုံရမှာဖြစ်တယ်ခရစ်တော်ဆိုတဲ့ဇဝဲမှာမစုရင်တေချာတယ်အဲ့ဒီဇဝဲဒီတန်ရှင်းရဌာနထဲမှာရှိတဲ့ဇဝဲမဟုတ်တော့ဘူးအာကာသတ္တနဲ့ရွှေစင်နဲ့မွမ်းမံထားတဲ့ဇဝဲဒီတန်ရှင်းရဌာနမှာပဲရှိအဲ့ဒီဇပွဲပေါ်မှာပဲလက်ဆက်တဲ့ဟလာဖျားပြင်စင်တဲ့စားစရာရှိဆိုတော့ကျွန်တော်တော်တော်များများခရစ်တော်ဒီကျွန်တော်တို့ရဲ့အသက်မှုန်ဆိုတဲ့ကျမ်းပိုက်ကိုကျွန်တော်တော်တော်များများကြားဖို့တယ်ဒါပေမဲ့အဲ့ဒီခရစ်တော်ကိုစားရမယ့်နေရာဒီခရစ်တော်ဆိုတဲ့ဇပွဲမှာပဲစားလို့ရတာဖြစ်တယ်နော်ခရစ်တော်ဆိုတဲ့ဇပွဲဖြစ်တဲ့ကျွန်တော်တို့ရဲ့ဘဟုပြုရာကျွန်တော်တို့ရဲ့အလယ်ဘဟုမှာခရစ်တော်ရှိမှသာလေအဲ့ဒီခရစ်တော်ဆိုတဲ့စားစရာကိုကျွန်တော်တို့ပြန်စားသုံးခွင့်ရတာဖြစ်တယ်ဆိုခရစ်တော်ကိုအတ္တမုတ်အနေနဲ့ပဲသိုံနဲ့မလုံလောက်ပါအောင်အဲ့ဒီအတ္တမုတ်ကိုချကျွေးတဲ့နေရာဖြစ်တဲ့ရှေ့တော်မုတ်စပွဲအနေနဲ့လဲခရစ်တော်ကိုသိကျွမ်းဖို့အရေးကြီးတယ်ဘာကြောင့်လဲအဲ့ဒါမှသာလဲအဲ့ဒီစပွဲပေါ်မှာတင်ထားတဲ့ရှေ့တော်မုတ်ဖြစ်တဲ့ခရစ်တော်ကိုကျွန်တော်စားသုံးလို့ရမှာဖြစ်တယ်အဲ့ဒီစပွဲကနံပါတ်1ဖအဖနဲ့ကျွန်တော်တို့တဟာယဖွဲ့တဲ့နေရာဖြစ်တဲ့နံပါတ်2ကျွန်တော်တို့မိသားစုချင်းချင်းခရစ်တော် night တလုံးတော်ရီစုယုံတဲ့နေရာဖြစ်တယ်ဒီနေ့ကျွန်တော်တို့အတီးစီအတီးစီပေါ့နော်တနင်္ဂနွေနေ့ရောက်ရင်ကျွန်တော်တို့အဲဖះအကြောင်းတက်ကြတယ်ဖះရှိခိုးကြတယ်အခုချိန်မှာတော့ zoom နဲ့ဆူကြတယ်ဘလို့ပဲဆူဆူပါနော်အိမ်မှာပဲဖြစ်ဖြစ်ကျွန်တော်တို့အလဲဘူဟူကပါလဲကျွန်တော်တို့ဘာကိုအခြေခံပြီးဆူတာကျွန်တော်နှလုံးသားကိုကြောင်းညာလို့မရကျွန်တော်တို့လာဆူတာဟာဒီနေရာကဟာအစီအစဉ်တွေတအားကောင်းလို့လာဆူတာလားဒီနေရာကဟလာအရန်ကိုဟိုအရန်ကိုစနစ်ကျလို့အရန်ကိုလှပလို့လာဆူတာလားဒီနေရာကကိုကြိုက်တဲ့ဆရာလာလို့လာဆုတာလားဒါမှမဟုတ်ဒီနေရာကငါတို့လူမျိုးနဲ့ငါတို့လူမျိုးနဲ့ပတ်သက်တဲ့နေရာမဟုတ်လို့လာဆုတာလားဒီနေရာကငါတို့ဂိုင်းကနာမဟုတ်လို့လာဆုတာလားကျွန်တော်ကိုယ့်ကိုမညာဖို့လိုတဲ့ကျွန်တော်တို့ကိုယ့်ကိုလှည့်စားရမယ့်အချိန်ကုန်သွားပြီမလှည့်စားနဲ့တော့ကိုယ့်ကိုယ်ကိုစစ်ပါငါတို့ဒီနေရာဘာကြောင့်လာတာလဲခရစ်တော်ကြောင့်လာတာလားလူမျိုးကြောင့်လာတာလားခရစ်တော်ကြောင့်လာတာလားဖွဲ့စည်းကြောင့်လာတာလားခရစ်တော်ကြောင့်လာတာလားဆရာကြောင့်လာတာလားဒါအင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်။ဘာကြောင့်လဲခရစ်တော်ဆိုတဲ့ဇပွဲကျွန်တော်တို့အလယ်မှာရှိတဲ့ဇပွဲဒီခရစ်တော်ဆိုတဲ့ဇပွဲမဟုတ်ဘူးဆိုရင်ခရစ်တော်ဆိုတဲ့အတ္တမဟုတ်ရှေ့တော်မဟုတ်ကိုကျွန်တော်တို့စားရမှာမဟုတ်။ဘာကြောင့်လဲရှေ့တော်မဟုတ်ဆိုတာရှေ့တော်မဟုတ်ဇပွဲပေါ်မှာပဲတင်တယ်။တခြားဇပွဲမှာမတင်ဘူး။တဲတော့အပြင်ရောက်သွားတာနဲ့ဟလာကျွန်တော်တို့အဲ့ဒီစားစရာစားလို့မရတော့။အဲ့ရှေ့တော်မဟုတ်စားစရာအပြင်မှာမရဘူး။စားလို့မရ။ဖះစားခွင့်မပေးထားဘူး။အဒီနေ့ကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်ပြီးစစ်ဆေးဖို့အင်မတန်အရေးကြီးတယ်။တန်ရှင်းရထားတဲ့မှာဇပွဲတလုံးပဲရှိတယ်။အဲ့ဒီဇပွဲဒီဖျားစားစေခြင်းနဲ့ယေဘရဟိတွေကိုစားဖို့ခွင့်ပေးထားတဲ့ဒီရှေ့တော်မှုဇပွဲဖြစ်တယ်။အဲ့ဒီတန်ရှင်းရထားတဲ့အပြင်မှာရှေ့တော်မှုဇပွဲတင်ဖို့ဖျားဘယ်ဇပွဲကိုမှထားခွင့်မပေးထားဘူး။မရှိဘူး။အဒီနေ့ကျွန်တော်တို့တကယ်ပဲခမဲတော်နဲ့တဟာယဖွဲ့ခြင်းတလား။အချင်းချင်းတဟာယဖွဲ့ခြင်းတလားအဖရဲ့စပွဲဝိုင်းဖြစ်တဲ့တနည်းပြရင်အဖရဲ့ထမင်းစပွဲလို့ခေါ်လို့ရတဲ့ကျွန်တော်မြန်မာစကားနဲ့ပြောရင်ထမင်းစပွဲပေါ့နော်သူတို့ကျန်းစာတွေမှာတော့မုတ်ပေါ့မုတ်ဆိုတာတကယ်တော့ကျွန်တော်တို့စီမှာတော့ထမင်းလို့ပဲနော်အဝါစားရတဲ့အရာဖြစ်တယ်အဲ့တော့အဖနဲ့အတူစားသုံးဖို့ကျွန်တော်တို့အတူတကွစုယုံတဲ့စပွဲဟာခရစ်တော်ဟုတ်ရဲ့လားအကာသတ္တာဆိုရဲဟလာယူရင်းပျက်စီးခြင်းကင်းတဲ့လူသားစာတိပေါ်မှာဖျားတဘောတဘာဝအပြည့်ဝထင်ရှားနေတဲ့ခရစ်တော်ကဒါလည်းကျွန်တော်တို့အလယ်ပေါ်မှာရှိရမယ်ဇပွဲဖြစ်တယ်အဲ့ဒီဇပွဲပေါ်မှာဒါလည်းဖျားကျွန်တော်တို့ကိုကြွေးမွေးတဲ့ရှေ့တော်မဟုတ်တီးဟုသောခရစ်တော်တီးဟုသောအတ္တမှုကိုကျွန်တော်တို့စားသုံးခွင့်ရမှာဖြစ်တယ်မဟုတ်ရင်တော့ကျွန်တော်တို့စားနေတဲ့ဇပွဲဟာကမဲတော်နဲ့အတူစားတဲ့ဇပွဲမဟုတ်တော့ဘူးခရစ်တော်ဟာကျွန်တော်တို့အလယ်ပေါ်မှာမရှိရယ်ကျွန်တော်တို့စားနေတဲ့အစားအစာရကာယောခရစ်တော်ဖြစ်ရလား
ဒါကိုကျွန်တော်စဉ်းစားစရာရှိလာတယ်အဲ့တော့အစာမားခြင်းရဲ့အကြောင်းရင်းရှိတယ်အစာမားခြင်းရဲ့အကြောင်းရင်းကရှေ့မှာရှေ့တော်မှုစပွဲကိုမြင်စေတဲ့အရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုရင်ရွှေစီမီခုံတိုင်းအဲ့ဒီကအလင်းကရှေ့တော်မှုစပွဲကိုမြင်စေတာဖြစ်တယ်ဆိုတော့ဒါတွေအလုံးဟာပြန်ပြီးပတ်သက်မှုကိုဖြစ်စေတယ်ကျွန်တော်တို့ဗဟုပြုတာမားနေတဲ့အကြောင်းရင်းကကျွန်တော်တို့အမြင်မှားလို့ပဲအမြင်မှားရတဲ့အကြောင်းရင်းကကျွန်တော်တို့မှာစစ်မှန်တဲ့အလင်းမရှိလို့ဖြစ်တယ်စစ်မှန်တဲ့အလင်းရှိတဲ့သူကအမြင်မှားကြအကြောင်းမရှိဘူးစစ်မှန်တဲ့အရာကိုသိတယ်မစစ်မှန်တဲ့အရာကိုလည်းပိုင်းခြားတတ်တယ်ဒါကြောင့်သူကစစ်မှန်တဲ့အရာကိုပဲသူရွေးချယ်ပြီးတော့မှစစ်မှန်တဲ့နေရာစစ်မှန်တဲ့စပွဲမှာသူဟာအဖနဲ့အင်္ကာချင်းနဲ့မိသားစုနဲ့သူကတဟာရဖွဲ့ပြီးတော့မှစစ်မှန်တဲ့အစာကိုစားမှဖြစ်တယ်စစ်မှန်တဲ့အစာကိုစားမှပဲစစ်မှန်တဲ့အမှုကိုပြုနိုင်တဲ့အားဆိုတာဖြစ်လာမှဖြစ်တယ်ဒါတွေအားလုံးဟာပြန်ပြီးတော့မှဟလာပြန်ပြီးပတ်သက်တယ်ဆိုတော့ဒီနေရာတွေအားလုံးကိုကျွန်တော်ပြန်ကြည့်တဲ့အခါမှာကျွန်တော်တို့ကိုယ့်ကိုယ်ကိုစစ်ဆေးစရာအကြောင်းအများကြီးရှိရဆိုတာတွေ့ရတယ်ဆိုတော့ဒီနှစ်ခုကိုဒီနေ့ကြောင့်အများကြီးမပြောတော့ဒီနှစ်ခုပဲကျွန်တော်ဆင်ခြင်ကြည့်ရကျွန်တော်တို့အတင်းတော်ထဲမှာတော့လကောင်ယုံကြည်သူအတ္တတာမှာတော့လကောင်ကျွန်တော်တို့အသက်ရှင်တဲ့အခါမှာကျွန်တော်နေရာလိုချင်တဲ့စိတ်နဲ့အသက်ရှင်နေကြသလားသူများထက်ပိုမြင့်တဲ့နေရာကိုရှာဖွေနေသလားဒါဆိုရင်သိချာတယ်ကျွန်တော်တို့ဖခင်ရဲ့အကြံစီကိုကျွန်တော်နားမလဲသေးဖခင်ရဲ့အခွင့်အာဏာကိုကျွန်တော်တို့ယာနှုံးပြေကျွန်တော်ဝန်ခံခြင်းဝန်ခံခြင်းမရှိသေးဘူးဖခင်ရဲ့စီရင်ခြင်းကိုကျွန်တော်တို့အပြည့်အဝကျွန်တော်တို့နားထောင်ခြင်းလက်ခံထားခြင်းမရှိသေးဘူးဖခင်ရဲ့လမ်းညွှန်ခြင်းကိုကျွန်တော်တို့သဘောမပေါက်သေးဘူး။တဲတော်ထဲမှာထိုင်ကုန်တလုံးပဲရှိတယ်။ယေဘရဟိမင်းဟာတဲတော်ထဲဝင်သွားရင်ဖခင်နဲ့ဆက်ဆံတဲ့အခါမှာထိုင်ကုန်နဲ့ထိုင်ပြီးဆက်ဆံရတာမဟုတ်ဘဲနဲ့တန်ရှင်းရာဌာနအတန်ရှင်းဆုံးဌာနထဲမှာပြက်ဝုတ်ပြီးတော့မှအဲ့ဒီဂျူနာပလင်ရှိမှသူဟာဖခင်ကိုစကားပြောရတယ်ဖခင်နဲ့တွေ့ရတာဖြစ်တယ်။ပြက်ဝုတ်ရထိုင်ကုန်မရှိ။ဆိုတော့ဒါဆိုရင်အကျွန်တော်တို့အတွက်ဖျားထိုင်ကုန်မထားဘူးလားလို့မင်းဖျားထိုင်ကုန်ထားတဲ့နေရာရှိပါတယ်အဲ့ဒီနေရာကကျွန်တော်တို့လူယူလို့ရတဲ့နေရာမဟုတ်ပါဘူးလူယူစရာလည်းမလိုတဲ့နေရာဖြစ်တယ်ဒါပေမဲ့ဒီနေ့အသင်းတော်အသက်တာကိုကျွန်တော်တို့အသက်ရှင်တဲ့အခါမှာကျွန်တော်တို့ဒီအခွင့်အာဏာနဲ့ပတ်သက်ရယ်စီရင်ချက်နဲ့ပတ်သက်ရယ်အခွင့်အာဏာအပြည့်စီရင်ပိုင်ခွင့်အပြည့်ကိုဖျားကိုပဲကျွန်တော်တို့ပေးထားဖို့ဖျားလို့ရှိတယ်ဂိယုနာပလင်ဒီဖျားတပါးဒီအတွက်ပဲဖြစ်တယ်တဲတော်ထဲမှာရှိတော့တခုတီးတော့ထိုင်ကုန်တခုတီးတော့ပြင်သည်ဖျားထိုင်တော့နေရာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့မသိဘူးဆိုရင်မသိခြင်းရဲ့တတ္တရပါလဲနေရာလူမယ်နေရာလူခြင်းမယ်သူများထက်ပိုမြင့်တယ်ဟလာသူများထက်ပိုတာတဲ့ပိုတော်တဲ့သူများကိုအပေါ်စီရကြည့်လို့ရတဲ့နေရာကိုပဲကျွန်တော်တို့ကအမြဲတမ်းရအောင်စူးစမ်းနေဦးမှာပဲဒါဟာတဲတော်တွေမှာရှိတဲ့ဂိယုနာပလင်ဖျားထိုင်တော်မူသောနေရာကိုကျွန်တော်တို့တိမတ်ဆွဲလန်းခြင်းမရှိခြင်းရဲ့တသက်ဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင်ရှေ့တော်မူစပွဲဖြစ်တယ်ကျွန်တော်တို့ခရစ်တော်ကိုစားသုံးခြင်းသလားတကယ်စားသုံးခြင်းသလားကျွန်တော်တို့စားနေတဲ့အရာဟာခရစ်တော်ဟုတ်မဟုတ်ဆိုတာကျွန်တော်တို့သေချာရဲ့လားခရစ်တော်ဆိုတဲ့အစာကိုကျွန်တော်တို့စားသုံးခြင်းရဲ့ခရစ်တော်ဆိုတဲ့ရှေ့တော်မူစပွဲမှာကျွန်တော်တို့စုယုံရမှာဖြစ်တယ်ကျွန်တော်တို့စုယုံခြင်းရဲ့အလယ်မှာကျွန်တော်တို့ရဲ့ဘဟုပြုတဲ့ဘဟုချက်မှာဟာခရစ်တော်ဖြစ်မှသာလေကျွန်တော်တို့ဒီအဲ့ဒီစပွဲပေါ်မှာရှိတော့အတ္တမုတ်ရှိတော်မုတ်ကိုကျွန်တော်တို့စားသုံးနိုင်မှာဖြစ်တယ်အဲ့ဒီနေရာမှာပဲကျွန်တော်တို့ဒီဟလာခမဲတော်နဲ့ကျွန်တော်တို့ဒီအင်္ကာချင်းနဲ့ကျောင်းညီကိုမောင်နှမချင်းကျွန်တော်တို့တဟာယဖွဲ့လို့ရမှာဖြစ်တယ်ခရစ်တော်ဒီရှိတော်မုတ်စပွဲဖြစ်တယ်ခရစ်တော်ကိုဘဟုမပြုဘဲတခြားသောအရာကိုကျွန်တော်တို့ဘဟုပြုတယ်တခြားဟလာအကြောင်းအရာကိုကျွန်တော်တို့ဗဟုပြုတယ်တခြားပုံကိုယ်ကိုဗဟုပြုတယ်ဆိုရင်အဲ့ဒီစပွဲဒီတေချာတဲ့ရှေ့တော်မို့စပွဲမဟုတ်တော့ရှေ့တော်မို့စပွဲမဟုတ်တဲ့အတွက်အဲ့ဒီစပွဲပေါ်မှာလဲစစ်မှန်တဲ့အစားအစာဆိုတာမရှိနိုင်စစ်မှန်တဲ့အစားအစာမရှိဘူးဆိုရင်တော့စစ်မှန်တဲ့အမှုကိုလဲစောင့်နိုင်တဲ့အင်အားလဲရှိမှာမဟုတ်ဘူးဒါအင်မတန်မှကျွန်တော်တို့အတွက်အရေးကြီးတဲ့စင်ကျင်စရာဖြစ်တယ်ဒီနေ့ကျွန်တော်တို့အားလုံးဒီအကြောင်းအရာအဖြစ်ကိုယ့်ကိုယ်ကိုစင်ကျင်ပြီးတော့မှကျွန်တော်တို့ဖျားကိုယ့်အတွက်နေရာဟလာခွဲခတ်မှတ်သားထားပြီးသားဆိုတော့ကိုကျွန်တော်တို့သိပြီးစိတ်ချပြီးတော့နေရာကိုလိုက်ပြီးတော့မှရှာဖွေတာလိုချင်တာဟလာလိုက်လူတာအဲ့နေရာရဖို့ကြိုးစားနေတာကိုစွန့်လွတ်ပြီးတော့မှစီရင်ပိုင်ခွင့်အလုံးစုံဟလာအခွင့်အာဏာအလုံးစုံပိုင်တာတော်မူသောဖရာကိုသာ
Eri Guna Blimboma, Tiny, Sure Yapoma, General Wong can be Roma, Go Quetchin, Sassanian Shibo. John in a wing hajene, Narukua Crypto Sure Shiro Mosupema, General Crypto who pitching up your Susie Apia, Crypto Sure Shiro Moko, General Rugua Sadomi, upon Neo, General Inga Geneo, made the higher Puere Kama, John the Simman of Pia, a little with Sone, Murugo Pizzi, Apis on the day. Chill out, man. So I would not go back to your wing hour. I'll go to where Piakins got your wassail.